ကျွန်တော်ပရမအုံဆုံးနားခူရာဆိုတဲ့တခြင်းလေးကိုကျွန်တော်ချီးမွမ်းပြပါတယ်ဘယ်နီယာခီးဘယ်မေပြတာအမောင်တွေတဲ့Yeah.